မိတ်ဆွေများအားလုံးပဲမင်္ဂလာပါ Food PK Vlog လေးကနေမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါမျှဝေခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook မှာပေါ့နော်သူများတွေ comment ဝင်ရေးလို့များအောင်လှုပ်တဲ့နေလန်လေးကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်နော်လိုအပ်တဲ့တငယ်ချင်းတွေလိုက်ပြီးတော့လှုပ်ကြည့်ကြည့်နော်ဒီရန်နေလန်လေးတိုင်းပထမဆုံးကျွန်တော်တို့ဒီ Facebook တွေကိုဝင်လိုက်ပါနော် Facebook တွေကိုဝင်ပြီးပြီဆိုလို့ရှိလို့ရှိရင်နော် Facebook တွေကဒီအဆက်34ကိုကျွန်တော်တို့နှိပ်ပေးပါเนาะနှိပ်ပေးပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီ setting ကိုကျွန်တော်တို့ဝင်လိုက်ပါเนาะ setting and privacy ဆိုတဲ့ခလုတ်လေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါเนาะနှိပ်ပေးပြီးဆိုလို့ရှိလို့ရှိရင်တော့နောက်ထပ်ဒီ setting လေးကိုထပ်ပြီးတော့နှိပ်ပေးပါเนาะနှိပ်ပေးပြီးဆိုရင်ကျွန်တော်တို့ဒီ follower and public content လေးကိုကျွန်တော်တို့တစ်ချက်နှိပ်ပါမယ်เนาะနှိပ်ပြီးပြီဆိုလို့ရှိလို့ရှိရင်เนาะကျွန်တော်တို့ဒီ public comment ဆိုတဲ့ဒီနေရာလေးမှာတကယ်လို့ကိုက public ဆိုတဲ့နေရာမှာထားမယ်ဆိုလို့ဆိုလို့ရှိရင်အဲသူများတွေကိုယ်ကို comment လေးရေးလို့ရပါတယ်เนาะဒီ friend of friend ဆိုတာကကိုယ့်ရဲ့တငယ်ချင်းရဲ့တငယ်ချင်းတွေလည်းကိုယ်ကိုလာပြီးတော့ comment လေးရေးလို့ရပါတယ်ကျွန်တော်ကတော့ဒီ friend ဆိုတဲ့နေရာပဲထားတိုင်းမှာဖြစ်တဲ့အတွက်ကိုယ့်ရဲ့တငယ်ချင်းတွေရပဲကိုယ့်ကို comment လေးရေးလို့ရမှာပါเนาะကိုယ့်ရဲ့တငယ်ချင်းမဟုတ်တဲ့လူတွေကိုယ့်ကို comment လေးရေးလို့မရသလိုတခြားသူတွေလည်းကိုယ့်ကို comment လေးရေးလို့လုံးဝမရပါဘူးเนาะဒါကြောင့် DN နီလန်လေးတိုင်းလိုက်ပြီးတော့လှုပ်ကြည့်ကြည့်ပါเนาะဒီရဲ့ video လေးရမိတ်ဆွေတွေတဲ့ဇုံတွေရအကျိုးရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို like နဲ့ subscribe လေးနှိပ်ထားပေးကြပါဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်